န်နွမ်းပါတဲ့သူတွေကိုတတိတရရှိကြဖို့နဲ့ရုပ်ဝါဒကိုရှောင်ကျဉ်ကြဖို့အတွက်ခရစ်စမတ်အကြိုညမှာပိုယဟမင်းကြီးကမှာကြားခဲ့တဲ့အကြောင်းပဲဖြစ်ပါတယ်။စည်ရဲချမ်းသာကွာခြားချက်တွေကိုရှုံချပြီးရုပ်ဝတ္ထုတွေကိုအသားမပေးဖို့ခရစ်စမတ်အကြိုညမှာပြောခဲ့တဲ့မိကွန်းအတွင်ပိုယဟမင်းကြီးဖရန်စစ်ကပြောကြားခဲ့တာဖြစ်ပါတယ်။ဟုတ်ပါရဲ့ဒါကတော့ဖွံ့ဖြိုးပြီးကမ္ဘာကလူတွေကိုဘောနော်ဒါပို့ပြီးတော့ရိုးရှင်းပြီးတော့ဝိဒီရုပ်ဝတ္ထုအသားပေးတာနည်းတဲ့ဘဝကိုရှာဖွေဖို့အတွက်တိုင်တွန်းပြီးစင်ရဲချမ်းသာကွာဟမှုကိုပိုယမ်းမင်းကြီးဖရန်စစ်ကနေရှုံချခဲ့ရလဲဖြစ်ပါတယ်တတ်တော်82နှစ်ရှိပြီဖြစ်တဲ့ပိုယမ်းမင်းကြီးရဲ့အခုနှစ်ခရစ်စမတ်အကြိုညမှာမိကုံးပြောတာဟာ6ချိန်မြောက်ဖြစ်ပြီးတော့အီတလီနိုင်ငံဒါပြောလို့ရှိရင်တော့เนาะဒါအီတလီနိုင်ငံရောမမြို့ကစိန့်ပီတာရဲ့ဒါဘာစီလီယာချတ်ကျောင်းမှာကျင်းပတဲ့ရိုးရာခရစ်စမတ်အကြိုလူမှုစုဝေးပွဲကိုဆိုလို့ရှိရင်လည်းလူပေါင်းပေါ့เนาะဒါတသောင်းနီးပါးတက်ရောက်ခဲ့တယ်ဆိုပြီးတော့သိရှိရတာဖြစ်ပါရဲ့ရှင့်ဟုတ်ပါတယ်ရှင့်ဒါဆိုရင်လည်းပြီးခဲ့တဲ့စနေနေ့မှာရောမမြို့ကအင်ယာမဲတွေကိုလည်းခရစ်စမတ်လက်ဆောင်တွေနဲ့ပေးခဲ့တယ်လို့ပိုယဟမင်းကြီးကလည်းဒီလိုမျိုးဒါမှာကြားမှုတွေနဲ့လုပ်ခဲ့တာပေါ့เนาะဟုတ်ပါတယ်မှာ